วัสดีค่ะสำหรับนักภาษาจีนที่นี่จะรอชาสกับย่อเงี้ยชิอูอปายงาพิบาร์เลยจีนที่นี่มาเล่าเขียนมาชาสับเป็ดชิโตมิอาจะ Facebook เป็ดก็ไลค์แชร์ YouTube มาเลย Subscribe ลูกปีต่อไปเนาะโอเคภาษาจีนวันนี้อ่ะตินบีตัวได้หาจารอที่ชั้นบีไปอปายไปอปายมาเนี่ยเด้อสุดได้อปายที่รอพี่ต่อไปเนาะตะเกลอชั้นหลุมโยไม่หอบไปเน่တခြားလူမျိုးရှမ်းပြည်မှာနေတယ်ဆိုလို့ရှိရင်ရှမ်းတွင်နဲ့ရင်းနှီးသွားပြီဆိုလို့ရှိရင်တော့ရှမ်းနာမည်လေးပေးကြတာဖြစ်ပါတယ်ရှင်။တကယ်လို့ဒီနေ့ကျွန်တော်ရှမ်းနာမည်ရတယ်လို့ပြောချင်တယ်ဆိုလို့ရှိရင်တော့မေနိုင်ဟောင်းလိုက်ဇူတိုင်ကျွန်တော်ဒီနေ့ရှမ်းနာမည်ရတယ်မေနိုင်ဟောင်းလိုက်ဇူတိုင်နောက်တစ်ခုကတော့ရှမ်းပြည်မှာနေတယ်ဆိုတော့ရှမ်းပြည်မှာပါအလုလုတလဲလို့မိချင်တယ်ဆိုလို့ရှိရင်တော့ဟစ်ကန်ဆန်တီမင်းတိုင်ရှမ်းပြည်မှာပါအလုလုတာလဲဟစ်ကန်ဆန်တီမင်းတိုင်ကျွန်တော်ချန်လုတဲ့လို့ပြောချင်တယ်ဆိုလို့ရှိရင်တော့ how hit gan son ကျွန်တော်ချန်လုလုတဲ့ how hit gan sonပါဆိုင်တာလဲလို့မေးချင်တယ်ဆိုလို့ရှိရင်တော့ဖုတ်ဆန်ဝိုင်ပါဆိုင်တာလဲဖုတ်ဆန်ဝိုင်ပြန်ဖို့ဆိုလို့ရှိရင်တော့ရှောင်းလောင်းတို့ဖက်မှာခေါ်ဖာလို့ခေါ်ပါတယ်တချို့ဒေသကျတော့ခေါ်ကပ်လို့ခေါ်ပါတယ်ရှင်ပြန်ဖို့ခေါ်ဖာခေါ်ကပ်ပြန်ဖို့ဆိုင်တယ်လို့ပြောချင်တယ်ဆိုလို့ရှိရင်တော့ဖုတ်ခေါ်ဖာผูกเข้ากับเปียงผู้ใส่เด้ผูกเข้าฝาผูกเข้ากับတယောက်ယောက်ကတခုခုအလုပ်လုပ်တယ်ဆိုလို့ရှိရင်ကိုယ့်ဘက်ကအမြဲတမ်းစူတောင်းလေးစူတောင်းထားရှိပါတယ်။အောင်မြင်ပါစေလို့လည်းပြောကြတာရှိပါတယ်ရှင်။အောင်မြင်ပါစေလို့ပြောချင်တယ်ဆိုလို့ရှိရင်တော့ယွန်စူဟဲအောင်မန်။အောင်မြင်ပါစေယွန်စူဟဲအောင်မန်။ပေးတဲ့စူနဲ့ပြီးပါစေ။ဟဲပင်ကြံကွန်ယွန်စူစီကမ်။ပေးတဲ့စူနဲ့ပြပါစေ할빈점검연수세감သူဖက်ကပဲမေးနေလို့လဲမရောလीเนาะကိုဖက်ကလည်းအမေးခံရအောင်မာနင်ကပါအလုပ်လုပ်လဲလို့မေးချင်တယ်ဆိုလို့ရှင်တော့စူလူဟက်ကန်ဆန်းနင်ကပါအလုပ်လုပ်လဲစူလူဟက်ကန်ဆန်းယုံအလုပ်လုပ်တယ်လို့ပြောချင်တယ်ဆိုလို့ရှင်တော့ဟက်ကန်လုံยงอลกเลาแต่เหตุการณ์ลุ่มအဲ့ဒီမှာယုံတုံးဘာသာစကားကဘာသာလဲလို့မေးချင်တယ်ဆိုလို့ရှင်တော့တီနန်ဇာလိကနာလုမ်ပင်လိကဆန်အဲ့ဒီမှာယုံတုံးဘာသာစကားဘာသာလဲတီနန်ဇာလိကနာလုမ်ပင်လိကဆန်အင်္ဂလိပ်ဘာသာစကားပါလို့ပြောချင်တယ်ဆိုလို့ရှင်တော့ပင်လိကအင်္ဂလိပ်English ภาษาสกาบาเป็นลิก
อังกฤษยงตรงมาดัสการ์สโลชิลิกจะนาลุมยงตรงมาดัสการ์ลิกจะนาลุมพอแกว่าเช่ตีเนงแกชื่อเอาไปงานก็จะรอตราวน์ไปส่งตับยาสีเนาะนอทแทดเอาไปช็อกโกแลตส่งยาอาเบจะวางเช่นมาสังค่ะ